celebrating the Ignatian year, we are recalling the life of St. Ignatius, which is loved by God so much, and inviting him to be the servants of Jesus. And today, as we are listening the sharing of the novices, actually, we are also invited to recall the story of God's love through the young men called individually and to serve in the society of Jesus. Hear from the Asian land that our young men really sense the call of God. So enjoy the sharing. Thank you. Sawadee my name is Pon. I come from Thailand. I am a Jesuit Novice. I would like to share my short vocational story. From time to time, I realize that God is calling me through the experiences that I have lived in the novitiate 2 years, that I feel really through the experiences. I could feel that when I reflected on that experience, I feel like God is telling me some story that accompany me in this my vocation, and also the important thing like the spiritual exercises that really is help me to know my goal or to know my destination. That it give me a courage. I would say to be a religious and to be a Jesuit novice. And the last thing that I feel really live in the novitiate 2 years is give me a chance to purify my vocation. Is the real vocation or not? Is the real God for me or not? And come to the last is, I feel really is God's calling me to this experiment that live in the novitiate. Pray and so whatever in the novitiate and give me, I would say, to be a Jesuit novice. Yeah, thank you. Sawadee krab. I am June. I'm from Thailand. I recognized my vocation when I was around 10 years old. I remember one priest in my village. They come back with foreigner priests. Each evening, he let a foreigners priest celebrate the mass, and he himself translated it to my language. So at that moment, I feel really encouraged and inspired me to be like him. And also, I hope that one day I would like to be like him, and I will follow him to be a Jesuit and come back and translate the homily into my language. Thank you. My name is Rike and come from Cambodia. Now I would like to share my short vocation that God called me. During in 2001, I have in the secondary school that I saw the leaflet of Jesus with the shepherd and the sheep, and I feel that I want to know about Jesus' life. During that time, I start my vocation that I come to know Jesus. In 2014, I have the promise in myself when I have the ills in myself that I talk to Jesus. If I got better from my sickness, I will follow you. From time to time in 2019, I start my vocation that is really touched to me when I saw the children that selling and from one place to one place. That is make me crying and pity on them. So I feel that is the time for me that God calling me. So from this time I start to know myself that is the way that God called me. So I come to join in Novice. Thank you. Hello. Now I would like to share about my vocation in briefly. So, if I recall my vocation, I would like to begin with aspiring movement. I still remember last 2012,
I saw the Jesuit calendar in my village. And at the same time, on the Sunday, a kid told me, if you become a Jesuit, you will have a chance to visit other countries. So I was really inspired by his words, and I make up my mind to join the candidate. So within 2 years in the candidate, I began to know more about Society of Jesus, their attitude, their mission. So I make up my mind to join the Novice. So now I'm the second year Novice. Thank you. မင်္ဂလာပါကျွန်တော်နာမည်ဒွဲထဲအောင်ဖြစ်ပါတယ်ဗမောတာရဏမိုင်းခတ်တိုက်နေရလာတာဖြစ်ပါတယ်ကျွန်တော်ဟာမွေးချင်းညီကိုမောင်နှမ၄ယောက်မှာတတိယမြောက်သားဖြစ်ပါတယ်တချို့ဘာသာသူတွေကကျွန်တော်အမေကိုပြောကြတယ်နေ့မှာသား၃ယောက်တောင်ရှိတာပဲတယောက်တော့ဖျားခင်ကိုဆက်ကပ်ပေါ့တဲ့အဲ့ဒီအချိန်မှာအမေကဘာသာသူတွေပြန်ပြီးတုံ့ပြန်တဲ့စကားကအေးဖျားခင်တို့လို့ခေါ်ရင်တော့ကျွန်မကပျော်ရွှင်စွာနဲ့ပဲသူတို့ကိုဘုရားခင်စီပေးအပ်မယ်လို့ပြောတယ်အဲ့ဒီချိန်တုန်းကဆိုရင်ကျွန်တော်ကတာဏပေါင်ထဲဝင်ဖို့စိတ်မဝင်စားသေးဘူးကျွန်တော်ဘုရားခင်ခေါ်တန်ကိုကြားရတယ်လို့ခံစားရတဲ့အချိန်က2018တုန်းကဖြစ်ပါတယ်အဲ့ဒီချိန်တုန်းကကျွန်တော်ဟာမြန်မာနိုင်ငံလုံးဆိုင်ရာကက်သလစ်လူငယ်အစည်းအဝေးကိုတွားရောက်ခဲ့ပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်ကစာအုပ်ကလေးတစ်အုပ်ဖတ်ခဲ့ရပါတယ်အဲ့ဒီစာအုပ်ကလေးဟာစိန်အလောရှက်ကွန်ဆာဂါရဲ့အကြောင်းလေးဖြစ်ပါတယ်အဲ့ဒီသူ့ရဲ့ဘဝစက်ကြောင်းကိုဖတ်ပြီးသူတော်မှငငယ်ရွယ်နဲ့ဖျားသခင်ကိုစက္ကပ်သေးတာပဲဆိုပြီးသူ့ရဲ့ဘဝကို inspire ဖြစ်ပြီးတော့ကျွန်တော်ဟာ religious life ကိုဝင်ဖို့ခွန်အားတွေရလာပါတယ်ကျွန်တော်တင်တိုင်းကနေအိမ်ပြန်တဲ့အချိန်မှာကျွန်တော်အမေကိုဖွင့်ပြောခဲ့ပါတယ်ကျွန်တော် seminary ဝင်ချင်တယ်လို့ပြောတဲ့အချိန်မှာအမေကပျော်ရွှင်ရွှင်နဲ့အေးတာဝင်ချင်တော့တာ seminary join ချင်တော့ join ဖို့အမေခွင့်ပြုတယ်လို့ပြောပါတယ်ကံကောင်းချင်တော့အဲ့ဒီချိန်တုန်းကကျွန်တော်ကတချို့ဂျေဆွတ်ဗမောတာရဏနားလိုက်တိုက်နေမှာရှိတဲ့ဂျေဆွတ်တွေကိုတီးတော့သူတို့စီကိုတွားရောက်ခဲ့ပါတယ်တွားရောက်ပြီးတော့သူတို့နဲ့အတူနှစ်ပတ်လောက်နေပြီးတော့သူတို့ကတောင်ကြီးဖျားဖြူမှာရှိတဲ့ခမစီ program ကိုပို့လိုက်ပါတယ်အဲ့ဒီမှာကျွန်တော်ခမစီ program တစ်ပတ်လောက် join ပြီးတော့ reply စာကိုကျေးဇူးတွေကိုတင်လိုက်ပါတယ်အဲ့ဒီအချိန်မှာကျေးဇူးတွေကကျွန်တော်လက်ခံခဲ့တော့ကျွန်တော်လည်းအရန်ပျော်ရွှင်ခဲ့ရပါတယ်အဲ့ဒီမှာကျွန်တော်ကျေးဇူးဘဝအကြောင်းတွေလေ့လာအဲ့မှာကျေးဇူးအကြောင်းမှာပဲပညာသင်ယူပြီးတော့အခုကျွန်တော်ဘုရားသခင်ကိုစက္ကပ်မယ်ဆိုတဲ့စံသားနဲ့ Novice ကိုဝင်လာတာဖြစ်ပါတယ် สวัสดีครับ I'm Touch I come from Thailand I would like to share my short vocational story in this vocation that I have received from God I could feel that it's not an easy journey as I have so many challenges and difficulties but also I could feel that how God called and moved my heart to it from not knowing meeting following loving and serving him as a Jesuit novice from the beginning until now I could feel that the graces of God that pouring on me is never ceasing and for the rest of my vocation I put it in God's hands and let it be according to his will thank you မင်္ဂလာပါကျွန်တော်နာမည်ကပီတာဆိုင်းဒန်ကျွန်တော်ကမြစ်ကြီးနားသာသနာဖက်ကန်ဘုန်းတော်ကြီးတိုက်နေကလာတာပါကျွန်တော်ရဲ့ vocation အကြောင်းကိုပြောရမယ်ဆိုရင်လွန်ခဲ့တဲ့9နှစ်တုန်းကအဖြစ်အပျက်ကိုကျွန်တော်မြင်အောင်မိပါတယ်အဲ့ချိန်ကဘ
ပိုယမင်ဂျီဖရန်စစ်မြန်မာနိုင်ငံကိုငင်းချမ်းရဲ့ခီးစဉ်ဖြင့်2019မှာလာရောက်တဲ့အချိန်မှာဖြစ်ပါတယ်အဲ့အချိန်မှာကျွန်တော်ကလူငယ်မြောက်များဆိုတော့လူငယ်တွေနဲ့စက်ကလူငယ်အဖြစ်ပိုယမင်ဂျီရဲ့မိစားမှာပါဝင်ခဲ့တယ်ကိုညီခဲ့တယ်နောက်အဲ့မိစားမှာပါဝင်တဲ့ဘာသာသူမြောက်များလာတော့ဘာသာသူတွေရဲ့တောင်းတတန်ကိုကျွန်တော်ချားမိတဲ့အချိန်မှာကျွန်တော်ရဟန်းဖြစ်တင်ချောင်းကိုဝန်လူချင်းတဲ့စိတ်ကတဖောပေါရောက်လာပါတယ်။နောက်ပိုင်းကျွန်တော်အင်ကိုရောက်တဲ့နောက်ပိုင်းမှာကျွန်တော်ရဲ့ဘောဒါအုပ်ကနေပြီးတော့အကူအညီရပြီးကျွန်တော်2018မှာ Come and See program ဖွင့်ထားတဲ့ဒီ Society of Jesus ရဲ့ Come and See program ဖွင့်ထားတဲ့တောင်ကြီးမြို့ရှိကနေတိတ်ချောင်းကိုကျွန်တော်ရောက်လာပါတယ်။နောက်ပိုင်းကျွန်တော်ဒီ Ignatius ရဲ့ spirituality တွေအဲ့မှာကျွန်တော်မြောက်များစွာခံယူခဲ့တဲ့နောက်ပိုင်းကျွန်တော်ဒီ society ကိုဝန်လူတဲ့စိတ် join လူတဲ့စိတ်ကျွန်တော်တဖောပေါက်လာပြီး2020မှာကျွန်တော် Novice မှာကျွန်တော်ဝန်ခဲရတယ်အခုလက်ရှိအချိန်ထိကျွန်တော်ရဲ့ vocation ကဒါပါပဲ အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Matthias ဇိုလုံဖြစ်ပါတယ်ချင်းပြည်နယ်ဟာခါသနာ Marine Paris ကနေရောက်လာတာဖြစ်ပါတယ်ကျွန်တော်သူတို့စင်ကိုင်းနဲ့ဆိုင်တဲ့ခရိုမိုချင်းကိုမသိခင်မှာအပြင်လောကမှာအလောက်ပုံဆောင်လောက်ခဲ့ဖူးတယ်သူများလိုစနိုင်ဝက်နိုင်တင်နိုင်ဖို့ဒါပေမဲ့လည်းအဲ့ဒီအရာတွေကကျွန်တော်ကိုတကယ်ပျော်ရွှင်မှုစစ်မှန်တဲ့ပျော်ရွှင်မှုမပေးခဲ့ဘူးအဲ့ဒါကြောင့်မို့လို့2019ခုနှစ်ကနေစပြီးမှကျွန်တော်ရဲ့ခရိုမိုချင်းကစတင်လာခဲ့ပါတယ်အရန်ဝိညာဉ်ရေးပိုင်းမှာအမျိုးမြင်ရမ်းကြီးတဲ့ကျွန်တော်ရဲ့အကြောင်းထိုင်ဖုံးတော်ကြီးရဲ့အကြံပေးမှုကြောင့်ယေရှုအသင်းကိုင်းဆိုတဲ့သူတော်စင်ကိုင်းကိုတီးကျွမ်းလာခဲ့တယ်ပြီးတော့သူ့ရဲ့အကြံပေးမှုကြောင့်ကျွန်တော်ဒီနေရာကိုရောက်ရှိလာတာဖြစ်တယ်ကျွန်တော်ဒီနေရာကိုရောက်တော့ဘလို့ခံစားရလဲဆိုတော့ဒီနေရာကကျွန်တော်အတွက်နေရာမှန်လမ်းကြောင်းမှန်ပြီးတော့ခရစ်တော်ကိုတကယ်အစီခံချင်းမွန်းလေးစားနိုင်ဖို့နေရာမှန်ဖြစ်တယ်လို့ကျွန်တော်ခံစားရတယ်ဒီကျွန်တော်ရဲ့ခရိုမိုချင်းကိုဘလို့နားလဲဆိုတော့ခရိုမိုချင်းဆိုတာကဘဝကိုပျော်ပါစနစ်တကျလိုက်လောက်ရတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဆန္ဒကိုဘုရားဆန္ဒဖြစ်ညှင်းပင်နိုင်ဖို့ပြီးတော့ဘုရားကိုအစီခံနိုင်ဖို့ဖြစ်တယ်လို့ကျွန်တော်နားလည်လာတယ်ကျွန်တော်ဒီမှာနေရတာရန်ဝမ်းသာပါတယ် Thank you မင်္ဂလာပါကျွန်တော်နာမည်ဆဟင်နရီပါပသိမ်သာသနာကနစကုန်းကျေးရွာနေလာပါတယ်ကျွန်တော်ရဲ့ခရိုမိုချင်းအကြောင်းကိုနည်းနည်းလေးဝေမျှပေးချင်ပါတယ်ကျွန်တော်ဘုရားရဲ့ခေါ်တံကိုဘယ်ကနေစပြီးတော့တတိမှုခက်လဲဆိုတော့ကျွန်တော်ရန်ကုန်မြို့selection လူငယ်ကျောင်းမှာနေတဲ့အချိန်တုန်းကအဲ့မှာစပြီးတော့ဘုရားရဲ့ခေါ်တော်မူခြင်းဘုရားရဲ့ခေါ်တံကိုတတိမှုမိတယ်ပေါ့နော်ဒီဘာဖြစ်လဲဆိုတော့ကျွန်တော်brother တပါးကို selection brother တပါးကိုကျွန်တော်တွေ့တဲ့အခါမှာသူ့ရဲ့လူငယ်တွေပေါ်သူဆက်ဆံတဲ့ပေါ်ကျွန်တော်လူငယ်တွေပေါ်သူဆက်ဆံတဲ့ပုံတွေကျွန်တော်ပေါ်သူဆက်ဆံတဲ့သူ့ရဲ့အမှုရာတွေကိုကြည့်ပြီးသူ့ရဲ့စေတနာတွေကိုကျွန်တော်နားလည်လာပြီးတော့ကျွန်တော်လည်းသူ့လိုဖြစ်ချင်တယ်ဆိုတဲ့စန္ဒလေးတွေပေါ်လာတယ်ပေါ့နော်အဲ့ဒီအချိန်မှာပဲကျွန်တော်ရဲ့ခရိုမိုချင်းကိုကျွန်တော်ပြန်ဆန်းစစ်တဲ့အချိန်မှာကျွန်တော်ဖျားရဲ့ခေါ်တံကိုကျွန်တော်ပြန်ပြီးတော့နားရောက်မိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ရဲ့ခရိုမိုချင်းကတော့တာမန်ခနေပဲဖျားရဲ့ခေါ်တံကိုတတိမှုခဲ့တယ်ပေါ့နော် Thank you မင်္ဂလာပါကျွန်တော်နာမည် Henry SiThuAung ဖြစ်ပါတယ်ဗျကျွန်တော်ဟာခါတတနာဆိုခွာ Paris အိုက်ကာကြီးစွာပါဗျကျွန်တော်ရဲ့ vocation story လို့ပြောရမလားကျွန်တော်ဖခင်သခင်ကိုထူးထူးခြားခြားမြင်တွေ့ခွင့်ကြုံတွေ့ခွင့်ရတဲ့အချိန်လို့ပြောရမလားကျွန်တော်အနေငယ်ရှင်းပြချင်ဝေမျှချင်ပါတယ်အဲ့ဒါကတော့ကျွန်တော် long retreat spiritual exercise မှာဖြစ်ပါတယ်ဗျကျွန်တော် long retreat လုပ်တဲ့ခါမှာကျွန်တော်ဒီ long retreat ဆိုရင်ရက်30 retreat လုပ်ရတယ်အဲ့ဒီဥပုပ်ရက်30ဆောင်တဲ့နေ့မှာပဲကျွန်တော်ဘုရားသခင်ရဲ့ချစ်ချင်းဘုရားသခင်ရဲ့အတိုင်းမတည့်
ကြည်မြတ်လာတဲ့ဘုရားသခင်ရဲ့ချစ်ချင်းသူရဲ့ကျွန်တော်အပေါ်ဂရုဏာတွေကျွန်တော်အပေါ်လဲ forgiveness ဘယ်လိုပြောမလဲမြန်မာလိုဆိုရင်ကျွန်တော်အပေါ်မှာခွင့်လွှတ်ခြင်းပေါ့အဲ့ဒီဘုရားသခင်ရဲ့အတိုင်းမသိကြီးမြတ်လာတဲ့ချစ်ချင်းနဲ့သူရဲ့ကျွန်တော်အပေါ်မှာခွင့်လွှတ်ခြင်းကိုကျွန်တော်ထူးထူးခြားခြားကြုံတွေ့ရတယ်အဲ့ဒီကနေဆက်ပြီးတော့ကျွန်တော်ရဲ့ဘုရားသခင်ကိုအစေခံတဲ့ခြင်းနဲ့ဆန္ဒတွေကပို့ပြီးတော့တောင်းတင်ပြီးတော့ကျွန်တော်အဲ့ဒီမှာဘုရားကိုကွန်းကြုံတွေ့ခဲ့တယ်မြင်နိုင်ခဲ့တယ်အဲ့ဒီကနေဆက်ပြီးတော့ကျွန်တော်ဒီ society the society of Jesus ဒီအသင်္ကန်းမှာကျွန်တော်ဆက်ပြီးတော့ကျေးဇူးဖြစ်မယ်ဆိုပြီးတော့ကျွန်တော်ကျေးဇူးတရားအနေနဲ့ဘုရားသခင်ကိုအစေခံဖို့ကျွန်တော်အခုထိဒီမှာပညာရေးစီးပွားနေရတာဖြစ်ပါတယ်ဗျကျေးဇူးတင်ပါတယ် မင်္ဂလာပါကျွန်တော်ကတော့မြစ်ချနာသာသနာနေလာခဲ့တာပါကျွန်တော်နာမည်ကတော့ Julian လို့ခေါ်ပါတယ်ကျွန်တော်ရဲ့ဒီခေါ်တော်မူခြင်းကိုနည်းနည်းလောက်ဝင်မြချင်တယ်ပေါ့နော်ကျွန်တော်ဒီငယ်တုန်းကဆိုရင်ဒီခေါ်တော်မူခြင်းကိုအရန်ကျွန်တော်ရဲ့တိုက်တော်မှာရှိတဲ့ဖုန်ကြီးကနေတစ်ဆင့်ကျွန်တော်စိတ်ဝင်စားခဲ့တယ်ပေါ့နော်ဒါနဲ့ကျွန်တော်ဒီကံကောင်းစွာနဲ့တကယ်ချင်းတို့ရဲ့အဆက်တွေအမားတို့အဆက်တွေနဲ့ကျွန်တော်ဒီခနက်ဒက်စီကိုကျွန်တော်ခေါ်တော်မူခြင်းဆက်စင်ခွေကိုရရှိခဲ့တယ်ပေါ့နော်ဒါနဲ့ကျွန်တော်ဒီကနေတင်းမှာကျွန်တော်ခေါ်တော်မူခြင်းကိုကျွန်တော်ပြန်စဉ်းစားမှကျွန်တော်ဒီဘဝကိုလိုက်မယ်ဆိုမှခိုင်မာတဲ့ဆုံးဖြတ်ချက်ကိုကျွန်တော်ဖြတ်ခဲ့တယ်ပေါ့နော်ဒါနဲ့ကျွန်တော်ဒီ Novice ကိုကျွန်တော်ရောက်လာတယ်ပေါ့နော်ဒီကျွန်တော် Novice ရောက်တဲ့အချိန်မှာဒီတလတာဥပုသ်ဆောင်တဲ့အခါမှာပေါ့နော်ကျွန်တော်ဘယ်လိုခန်းစားချက်တွေကျွန်တော်ခေါ်တော်မူခြင်းတဲ့အင်အားဖြစ်စေခဲ့တယ်လေဆိုရင်ကျွန်တော်ရဲ့ဒီတလတာဥပုသ်ဆောင်ခြင်းကပေါ့နော်ကျွန်တော်ဖျားရဲ့ချစ်ချင်းမေတ္တာတွေကိုဖျားရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်သိရှိခဲ့တယ်ပေါ့နော်ထိုနေ့သူဖျားရဲ့ချစ်ချင်းမေတ္တာကောင်းမြတ်ခြင်းကိုသိရှိနေတဲ့အညီကျွန်တော်ကလည်းကျွန်တော်ရဲ့ဘဝအဖြစ်ဖျားရဲ့ချစ်ချင်းကိုတက်တည်ဖျားရဲ့အနေနဲ့လူများကိုအစီခံမယ်ဆိုတော့ဒီဆုံးဖြတ်ချက်လေးနဲ့ကျွန်တော်ရရှိခဲ့တယ်ပေါ့နော် Hi, I'm Gregory, the first year novice from Myanmar. Now I would like to share a little bit about my vocation story. In 2018, I passed the matriculation exam because of the grace of God. And I was requested to have the students as a volunteer or as a guide teacher at the boarding house of missionary of St. Paul. And one day, one of St. Paul brothers told me about the Society of Jesus. And he just told me about the pilgrimage out of many about the Society of Jesus. And that caught me, my attention to join the religious life immediately. And I decided to join the religious life, but I was thinking about which congregation or orders I should have joined. And finally, I decided to join the Society of Jesus. In 2019, I could join Community program in Daungji. It took for 1 week, and on May 17, 2019, I was accepted to join the candidacy program in Daungji. I had to stay there for 2 years. Within 2 years, I was able to learn many things. I have a lot of class or programs, but my priority was to attain 4 skills of English. And on February 27, 2021, I was able to join the Novice because of the grace of God. And I thank God for allowing me to join the Novice, and also I'm grateful to Father Mark Reva, our regional superior, for allowing me generously to join the Novice. And now I've been here in the Novice for about 9.5 months. Thank you. ကျွန်တော်နာမည်ကတော့ Lawrence Company မုံဟာခသာသနာဖြစ်ပါတယ်ကျွန်တော်ခေါ်မချင်းအကြောင်းပြန်ပြောရမယ်ဆိုရင်တော့ကျွန်တော်ခေါ်မချင်းလမ်းစဉ်မှာရှောက်လာခဲ့တာတော်တော်ကြာခဲ့ပြီဒါပေမဲ့ကျွန်တော်ဖျားရဲ့ခေါ်တန်ကိုမမြင်ခဲ့ဘူးမကြားခဲ့ရဘူးတော်တော်အချိန်ယူခဲ့ရတယ်ကျွန်တော်ဘန်းနေစပြက်လဲဆိုတော့တိခဲ့လဲဆိုတော့ကျွန်တော် Novice ဝင်ခံနေမှာပဲကျွန်တော် Novinary လုပ်ဖြစ်တဲ့ဘယ်လိုင်းသွားမလဲဆိုတာကျွန်တော်တိဖို့အရေးကိုဖျားခင်စီဆူတောင်းပြီးတော့ကိုရဲ့ Novinary လုပ်ခဲ့တယ်ဆူတွေတောင်းခဲ့တယ်ဒီတော့တွင်းမှာပဲကျွန်တော်ကိုရဲ့နောက်မသိတော့ဘူး sorry
ကိုယ့်ရဲ့ past experience ကအတွေ့အကြုံကကျွန်တော်ဖျားခဲ့တာတွေဖျားသခင်ကကျွန်တော်ဘဝအသစ်ပြန်ပေးတယ်ပြီးရင်ကျွန်တော် seminarian တယောက်အနေနဲ့ကလေးတွေကိုထိန်းခဲ့တာအဲ့ဒီကနေပျော်ရွှင်မှုတွေရခဲ့တယ်ဒါတွေအပြင်ကျွန်တော်ဒီလမ်းကိုမဖျားသခင်ကျွန်တော်ခေါ်တယ်ဆိုတာကောင်းမြင်ခဲ့တယ်ဒါနဲ့ဒီဆူတောင်းခြင်းအပြင်ကိုယ့်ရဲ့အတွက်ဆူတောင်းခြင်းအပြင်ကျွန်တော်ခေါ်မခြင်းကိုမြင်ခဲ့ပြီးတော့ခိုင်မာတဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်ဒီလမ်းကိုရွေးခဲ့အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Mark ထပ်သူအထွေးဖြစ်ပါတယ်ကျွန်တော်ကတော့မန္တလေးသာသနာကလာရောက်ခြင်းဖြစ်ပါတယ်ကျွန်တော်တို့လူဖြစ်လာတယ်ဆိုရင်ကျွန်တော်တို့အနေနဲ့တာဝန်တစ်ခုရှိရပေါ့အဲ့ဒါကဘာလဲဆိုရင်ဘုရားသခင်ရဲ့ခေါ်တန်ကိုဒီအမျိုးမျိုးနဲ့ကိုယ့်ရဲ့လွတ်လပ်စွာတုံ့ပြန်ကြတယ်ပေါ့နော်အဲ့ဒါကြောင့်မို့တချို့လူတွေကအိမ်တော်တွေပြုကြတယ်သူတို့ချစ်ခင်တဲ့လူတွေနဲ့နေကြတယ်ဒီလိုနဲ့ပဲဘုရားသခင်ကိုအစေခံကြတယ်ပေါ့တချို့ကြတော့တကူတီးနေတဲ့ကိုယ့်ရဲ့မိသားစုဝင်တွေဆွေမျိုးတွေကိုပြုစုဆောင်ရှောက်ခြင်းနဲ့ဘုရားသခင်ကိုအစေခံတယ်ပေါ့နော်နောက်ဆုံးလူကတော့ဘယ်လိုလူမျိုးလဲဆိုတော့ကိုယ့်ရဲ့ဘဝတစ်ခုလုံးကိုဘုရားသခင်တန်စက္ကန့်အနံပြီးတော့ဘုရားသခင်အတွက်ပဲလုံးလုံးလည်းအသက်ရှင်တဲ့လူမျိုးဖြစ်တယ်ပေါ့နော်ကျွန်တော်အတွက်ကတော့အခုချိန်မှာကျွန်တော်ဒီ Novice ချိန်မှာကိုယ့်ရဲ့ဘဝတစ်ခုလုံးကိုအနံပြီးတော့ဘုရားသခင်ကိုအစေခံဖို့ပြင်ဆင်နေတဲ့အချိန်ဖြစ်တယ်ကျွန်တော်ရဲ့ခေါ်တော်မူခြင်းကိုပြန်ပြောမယ်ဆိုရင်ကျွန်တော်ငငယ်ကလေးဘဝကကျွန်တော်တို့ရက်ရွာမှာ seminary ရန်နေလာတယ်သူတို့တွေကအင်္ဂလိပ်စာတော်တယ် music တွေမှာတော်တယ် communication တွေမှာအရန်တော်တယ်ဒါကြောင့်မို့ကျွန်တော်အနေနဲ့အရန်အားကျမိတယ်နောက်တစ်ခုကသူတို့တွေအဖြူရောင်သင်္ကန်းလေးဝတ်ထားရင်ကျွန်တော်အတွက်အရန်ထူးခြားတယ်ကျွန်တော်အတွက်သူတို့ကအင်ဂျယ်တို့ဖြစ်နေတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့အရန်ဆွဲမှတ်တယ်ပေါ့အဲ့ဒီသူတို့ရဲ့ဘယ်လိုခေါ်မလို့အပြုအမူလေးတွေကိုဒါကြောင့်မို့ကျွန်တော်အနေနဲ့ကြီးလာရင်ဘာလုပ်မလဲဆိုတော့အတွေ့အမျိုးလေးတွေဝင်ရောက်ခဲ့တယ်ပေါ့နော်ဒီနေ့မှကျွန်တော် AG Crony ရဲ့ The Kings of the Kingdom စာအုပ်ဖတ်တယ်အဲ့ဒီစာအုပ်က missionary တယောက်ရဲ့ဘဝကိုပြောထားတယ်အဲ့ဒီကဖတ်ပြီးတဲ့နောက်ပိုင်းကျွန်တော်အနေနဲ့ကိုယ့်ရဲ့ဘဝတစ်ခုပေါ့ဖျားသခင်အတွက်ပဲအသက်ရှင်ခြင်းနဲ့စိတ်မျိုးလေးဖြစ်ပေါ်မိတယ်အဲ့ဒါကြောင့်မို့ကျွန်တော်ဖုန်ကြီးဘဝရှောက်မယ်လို့ဆုံးဖြတ်ထားခဲ့မိတယ်တိတ်ဆိုင်သွားပဲ Jesuit scholars တပါးကကျွန်တော်တို့မြို့မှာဗမာစကားလာတင်တယ်သူနဲ့တွေ့ဆုံခြင်းအပြင်ကျွန်တော်အနေနဲ့ဒီ Jesuit မှာလာရောက်ခဲ့တယ်ဒီ Jesuit မှာပဲကျွန်တော်အနေနဲ့ဝင်ခဲ့တယ်အခုချိန်မှာဆိုရင်ကျွန်တော်အတွက်တီးတိုက်တဲ့အရာတွေအသင်းတော်နဲ့ပတ်သက်တဲ့အရာတွေကိုဒီ Novice ရှိမှာသင်ကြားနေတယ်ဒါကတော့ကျွန်တော်ရဲ့ခေါ်တော်မူခြင်းလမ်းကြောင်းအစပဲဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်